ပရိသတ်ကြီးအားလုံးကိုတင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ပြည်ဦးလွင်မှပြည်သူတချို့စစ်ဖြစ်မိကိုစိုးရိမ်၍ရန်ကုန်သို့ပြောင်းရွှေ့နေကြပြီးပြည်ဦးလွင်အင်ချန်မြေပြန်လည်ရောင်းချသူများများပြားစစ်တပ်အတိုင်းအဝိုင်းကနေပြည်တော်နှင့်ရန်ကုန်သို့ပြောင်းရွှေ့ကြအကြမ်းဖက်စစ်တပ်ဤမျိုးဖြစ်သောပြည်ဦးလွင်မှပြည်သူတချို့စစ်ဖြစ်မိကိုစိုးရိမ်၍ရန်ကုန်သို့ပြောင်းရွှေ့နေကြပြီးပြင်ဦးလွင်အင်ချမ်းမြေပြန်လည်ရောင်းချသူများများပြားလာကြောင်းပြင်ဦးလွင်အင်ချမ်းမြေအကျိုးဆောင်များကရန်ကုန်ခေတ္တသတင်းဌာနထံသို့ပြ။ဩဆိုသည့်ဇူလိုင်လဇန်ပိုင်ရှမ်းပြည်နယ်မြောက်နောင်ချုံမြို့နယ်ကို TNAA ဦးဆောင်သောတော်လှန်ရေးတပ်များကတိမ့်ပိုက်လိုက်ပြီးနောက်စစ်တပ်နှင့်ပတ်သက်နေသောအတိုင်းအတုံးညလိုင်းများကပြင်ဦးလွင်မှရန်ကန်နှင့်နေပြည်တော်သို့စတင်ပြောင်းရွှေ့လာကြကြောင်းရင်းနောက်စီးပွားရေးသမားများနှင့်ဆက်နွယ်နေသူများလည်းပြင်ဦးလွင်မှရန်ကုန်သို့ပြောင်းရွှေ့ကြကြောင်းပြင်ဦးလွင်ရှိအင်ချမ်းမြေများကိုပြန်လည်ရောင်းချပေးရန်အနှံသူများအလွန်များပြားကြောင်းဈေးနှုန်းများမှလည်း30ရာခိုင်နှုန်းလျှော့ချရောင်းချမှုများရှိနေကြောင်းသိရှိရသည်နောင်ချိုကိုတိမ့်လိုက်ကလေးကပြည်ဦးလွင်မှာတက်မတော်အငိမ့်စားအတိုင်းအတုံညာတိုင်းတွေတော်တော်များများအင်ချမ်းမြေရောင်းကျင်လို့လာအပ်ကြတာများတယ်ဈေးနှုန်းလဲသူတို့ကဘလောက်လိုချင်တယ်မပြောဘူးဘလောက်ရနိုင်လဲရတဲ့ဈေးနဲ့ပဲရောင်းပေးပါပြောတယ်အခုကအယောင်ရံများပြီးဝယ်လက်ကပျောက်နေတယ်အရင်3,000-4,000လောက်ခေါ်တဲ့ပြည်ဦးလွင်အင်ချမ်းမြေတွေကအခု3,000-3,000လောက်နဲ့ထုတ်ကြတယ်တိတိဆိုင်ဆိုင်ရင်ထက်လျှော့မယ်ပေါ့ခုပြည်ဦးလွင်မြို့အခြေဆိုင်အင်ချမ်းမြေအကျိုးဆောင်လုပ်ငန်းရှင်တဦးကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောဆိုသည့်ထို့ပြင်ပြည်ဦးလွင်တွင်တော်လှန်ရေးတပ်များကလာရောက်တိုက်ခိုက်နိုင်သည်ဆိုသောသတင်းစကားများမှပြည်သူများအကြားပြောဆိုပြန့်နှံ့နေပြီးစိုးရိမ်နေကြကြောင်းသိရှိရသည်ပြည်သူတွေကြားမှာတော့ဟိုနေ့လာတိုက်မလားဒီနေ့လာတိုက်မလားအဲ့ဓာမျိုးတွေစိုးရိမ်ကြတာပေါ့အောက်ခြေလူတန်းစားကတော့စားဖို့ရုံးနေရတော့အဲ့ဓာတွေလည်းတွေးမပူနိုင်ဘူးအခုပူနေကြတာကငွေရှိတဲ့အထက်တန်းလွာနဲ့တက်မတော်အငိမ့်စားအတိုင်းအတူညတိုင်းတွေကအဓိကဖြစ်နေကြတာကောလာဟာလာတွေကြောင့်သူညရုံသုံးကားကြီးဖြစ်နေသလားဆိုတော့လေအဲ့ဒီလိုကြီးတော့လည်းမဟုတ်ဘူးသွားစရာလာစရာလှုပ်စရာရှိတာတော့လုံနေကြတာပဲပြောင်းနေသူလည်းပြောင်းနေကြတာပဲလာမတိုက်ရင်တောင်ရှော့တိုက်တုံးနဲ့လာပြစ်မှာအကုန်စိုးရင်ကြတာတက်နိုင်သူတို့ဒီကတော့ကြိုပြောင်းကုန်ကြပြီဟုပြင်ဦးလွင်မှဒေသပြည်သူတဦးကဆိုလက်ရှိပြင်ဦးလွင်ဤအထင်ကြီးရနေရာများတွင်လုံခြုံရေးများချထားပြီးအဓိကအားဖြင့်ကားကြီးကွင်းအတက်လန်းနှင့်မန္တလေးလာရှိုးလမ်းဆောင်ရက်ွက်ကြီး30တို့တွင်ဂိတ်ချစစ်ဆေးမှုများရှိကြောင်းဌာနဆိုင်ရာရုံးများတွင်လည်းလုံခြုံရေးအဆောင်တချို့တိုး၍ချထားမှုများရှိနေကြောင်းသိရှိရသည့်ပခုတ်ကူရှိစစ်တပ်ဂိတ်စခန်းနှင့်လေဆိပ်ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာစစ်ကောင်စီတပ်သားတဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများပြားတက်ဆွဲနေရာများမှစစ်သားများထွက်ပြေးမကွေးတိုင်းပခုတ်ကူမြို့နယ်ရှိစစ်တပ်ဂိတ်စခန်းနှင့်လေဆိပ်ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာစစ်ကောင်စီတပ်သားတဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများပြားကြောင်းရှီနီယာမိုက်ပီမှတာဝန်ရှိသူတဦးကရန်ကုန်ခေတ္တမီဒီယာသို့ပြောဆိုသည်ဇူလိုင်လ16ရက်နေ့ညပိုင်းနှင့်18ရက်နေ့နံနက်ပိုင်းမှညနေပိုင်းအထိပခုတ်ကူမြို့နယ်ပန်းတိုင်ကျုံကျေးရွာရှိအကြမ်းဖက်စစ်တပ်ဂိတ်စခန်းနှင့်ပခုတ်ကူလေဆိပ်တို့ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းသိရသည်ရင်တိုက်ခိုက်မှုအတွင်ဘုံဒီအလုံး40ကြောကျဲချတိုက်ခိုက်ခဲ့ပြီးပန်းတိုင်းချုံဂိတ်စခန်းမှစစ်ကောင်စီတပ်သားတဦးသေဆုံးကထိခိုက်ဒဏ်ရာရရှိသူများပြားကြောင်းသိရှိရသည်ဇူလိုင်လ16ရက်နေ့နံနက်ပိုင်းမှစတင်ကညနေပိုင်းအထိပခုတ်ကူလေဆိပ်ကိုဒရုန်းဖြင့်ဘုံဒီ15လုံးကျဲချတိုက်ခိုက်ခဲ့ကြောင်းရင်တိုက်ခိုက်မှုအတွင်စစ်ကောင်စီဘက်မှထိခိုက်မှုရှိတော်လဲအရေးအတွက်ကိုအတိမပြုနိုင်သေးကြောင်းသိရသည်ပခုတ်ကူလေဆိပ်မှာတက်ဆွဲနေထိုင်နေတဲ့စစ်ခွေးနဲ့ပြူစောထီတွေလေဆိပ်မှာဆက်လက်နေထိုင်ခြင်းမရှိတော့ဘဲပြန်ဆုတ်သွားပြီး20ရက်နေ့မှာအကုန်လုံးပြန်ဆုတ်သွားတာဟုရှီနီယာမိုက်ပီမှတာဝန်ရှိသူတဦးကပြောအဆိုပါတိုက်ခိုက်မှုကိုမြိုင်ပကကဒေါန်းသွေးနီဒေါန်းလန်လွင့်မြစီတမန်ဖြူပခုတ်ကူပကဖဒရုံးတက်ဖွဲနေစည်းမချပခုတ်ကူမျိုးနယ်ပြည်သူကာကွယ်ရေးတက်ဖွဲနှင့်မရှူညမိုင်ပီရောအေဂိုအဖွဲကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရသည်ငန်းစုံမျိုးနယ်မင်းဒီကုံရဲစခန်းရှိစစ်အုပ်စုကစခန်းစွန့်ခွာသွား၍ဖမားမိရှုမန္တလေးတိုင်းငန်းစုံမြို့နယ်မင်းနေကုန်းရဲစခန်းမှစစ်ကောင်စီတပ်ဖွဲ့ဝင်များစခန်းဆုံးခွာသွားပြီးအဆိုပါစခန်းအားပထမများကဝင်ရောက်မီးရှို့ဖျက်ဆီးခဲ့ကြောင်းသတင်းရရှိရမန်နေ့ဇူလိုင်21ရက်ကငန်းစုံမြို့နယ်အနောက်တောင်ပိုင်းရှိမင်းနေကုန်းရဲစခန်းမှအင်အား20ခန့်ရှိသောစစ်ကောင်စီတပ်သားများရဲများသည်စခန်းမှဆုံးခွာသွားပြီးမြို့သားရဲစခန်းသို့ရွှေ့ပြောင်းသွားကြောင်းဒေသခံများကပြော
ဆိုပါစခန်းအပြခင်များကဝင်ရောက်ရှင်လင်းမိရှုဖြစ်စီခဲ့ကြောင်းငကားနီပြောက်ကြားတပ်ဖွဲ့ခေါင်းဆောင်ကပြောစခန်းကိုဝင်စည်းဖို့လုပ်နေတာဝင်ပြစ်ဖို့ရာတိုင်မနေတဲ့အချိန်